ตาบิ้วแล้วแทบบาบิ้วบิ้วแล้วแม่โทรบีดีไอ้คันบวยหลุบบีได้กาละเนี่ยเนตั้วไล่ตาหายเนทีเลยซะโหตะเนกก็ส่วนนี้อเกมีปวยบ่เนาะอเกมีปวยตรัวอซีเว้ยเลยสิเฮ้อเกมีซัวตะไดมีรางวัลจี้เยปวยอีบ่เนาะเฮ้ดีปวยมาเปลี่ยนมาล่ะเนาะดีหยอกจ้าบาลุบ่ปอกเลยอะจ้องอเมเนี่ยนอกเนี่ยเฮ้งาไล่ซิงเกิลแม้ผิดแม้ไม่ตีผิดเนบีบ่เนาะโจซาบีตีสอดท่าได้ยาตะคูรอเลื่อยๆเนี่ยไม่เพ็ดซีบาเนี่ยอะลุ
အပြင်မှာအပြင်မှာတော့ကိုကိုအိမ်လုံးရှင်မလို့မခံစားရဘူးဘာဖြစ်လို့လဲဆိုတော့အမျိုးသားစပြီးတော့လက်ထပ်ပါပြီဆိုပြီးတော့လက်မှတ်ထိုးပြီးဒီအက်ခံပွဲကြီးလုပ်ပြီးတဲ့ကာလတွေကနေသွားလိုက်တာဟာယနေ့ထိပဲဆိုတော့အဲတော့အမြင်နဲ့နောက်နေဟဲ့ငါလဲ ဆိုလို့မျိုးပေါ့နော်အဲ့တော့အကယ်မီပွဲတက်လောက်ပွဲတက်လောက်ပဲသူကပြန်လာသလိုဖြစ်နေတော့အဲ့တော့ဟိုအခုချိန်ကြီးကိုကိုကိုအပြိုကြီးပေါ့ခလေးတယောက်ပြိုကြီးပေါ့ခလေးမေပြိုကြီးဖြစ်နေအဲ့လိုမျိုးစိတ်ကခံစားရပါဘာလို့ဆိုဟိုယောက်ျားကိုပြူးစူးရတာတို့ထမင်းဟင်းချက်သွေးရတာတို့အဲ့မလားအိမ်လောက်တောင်းဝင်ထမ်းရတာတို့အဲ့လိုမျိုးတွေကအမဘာမှအခုချိန်ကြီးမကြုံဘူးသေးဘူးမခံစားဘူးသေးဘူးပ
တွက်သူကလုံးဝအိမ်ပြန်လာလို့မရဘူးဒီအခုဖြစ်တဲ့ဒီတန်တရားရှိတဲ့သူပဲဖြစ်ပါဖြစ်ဒီဆွတ်ပြူတာသူတို့အဓိကသူတို့ယူရတဲ့ဘာသာရဲ့ဖြစ်နေတာပေါ့နော်အဲ့တော့အခုချိန်မှာ तू ကသူဘာသာရဲ့ကအလုပ်လုပ်ရတဲ့အချိန်ဖြစ်နေတော့ तू ကလုံးဝအိမ်ပြန်လာလို့မရပါဘူးသူအဝေးရပဲဂယူဆိုင်ရတာပေါ့လေအမတို့ကအခုနေသားလဲကြာနေပါပြီအိမ်တော်တည်းလဲ၅နှစ်6နှစ်ကျော်ပြီဆိုတော့မိမိလေး၅နှစ်အိမ်တော်တည်း6နှစ်ကျော်ပြီဆိုတော့နေသားလဲကြာနေပါပြီဟုတ်အမှန်တိုင်းပြောရင်တော့နော်လူငယ်တွေဆိုတော့လေလူငယ်တွေဆိုတော့တစ်ခါတလေတော့လေတွေးပူမိတာပေါ့နော်။အော်ဟိုခုခေတ်ကပို့ပြီးတော့အိမ်တော်ကွဲဖို့ကလွယ်တယ်လေ။နှစ်နှစ်သုံးနှစ်တချို့ဆိုယူပြီး6လတစ်နှစ်နဲ့တော့ကွဲကြတယ်ဆိုတော့နှစ်နှစ်သုံးနှစ်နဲ့တော့အိမ်တော်ကွဲတွေအများကြီးရှိတယ်ဆိုတော့တခါတလေတော့ကိုယ်လဲစိတ်ပူပါတယ်။ဒါမဲ့ကံကောင်းတာတစ်ခုက तू ကတက်မတော်ဆေးရဆရာဝန်တယောက်ဖြစ်တဲ့အမထိန်းစရာမလိုတက်မတော် तू ထိန်းလိမ့်မယ်။အဲသူတို့ကတိတ်လှုပ်လို့မရဘူးလေအဲ့လိုမျိုးသူတို့စီကန်းတကြပဲနေရတယ်ဆိုတော့အဲ့လိုမျိုးပေါ့နော်။နောက်တစ်ခုအမကပြောတယ်ဟိုအိမ်တော်တိဆောက်တယ်ဆိုတာတကယ်တော့သစိမ့်နှိမ့်ရောက်ပေါ့နော်သစိမ့်နှိမ့်ရောက်နေတယ်ဆိုတော့ဟိုတယောက်နဲ့တယောက်နဲ့အကျင့်စရိုက်လည်းမတူဘူးစိတ်သက်တည်းလည်းမတူဘူးဒီလိုသစိမ့်နှိမ့်ရောက်နေကြတာဖြစ်တယ်ဒါမဲ့ထူထောင်ထားပြီးရဲ့အိမ်တော်တစ်ခုကိုတော့ဟိုလွယ်လွယ်နဲ့မဖြက်စီးနေပေါ့နော်ပြိုကွဲတယ်ဆိုတာလွယ်တယ်တိဆောက်ရတယ်ဆိုတာခက်တယ်အိမ်တော်ရေးဆိုတာနှစ်ဦးနှစ်ဖက်ကောင်းမှအကိုတစ်ဖက်ထဲကောင်းနေလို့လည်းမရဘူးသူတစ်ဖက်ထဲကောင်းနေလို့လည်းမရဘူးနှစ်ဦးနှစ်ဖက်ကောင်းမှနောက်တစ်ခုကတစ္ဆာရှိမှဟိုအရာအားလုံးခွင့်လွှတ်နိုင်တယ်တစ္ဆာဖောက်ပြီးဆိုရင်တယောက်ကိုတယောက်ကခွင့်မလွှတ်နိုင်ကြဘူးအဲ့ဒါတစ်ခုတော့မလုံနဲ့ပေါ့နော်အမအလိုမျိုးလေးပေါ့အမပြောတာအိမ်တော်တစ်ခုပြိုကွဲသွားအမတို့ညာတော့ဖြင့်တရုတ်ဆောင်နေက10ယောက်မှမိန်းမကြီးအမလေးလာကြည့်ရတော့10ယောက်မှ10ယောက်လောက်ကကွဲကြတယ်အဲ့တော့ဟိုမကွဲတော့မကွဲချင်ဘူးပေါ့နော်မကွဲချင်ဘူးဒါပေမဲ့ကွဲဖို့ဖြစ်လာရင်လည်းအမကတော့စိတ်ထဲမှာကိုမှန်အောင်တော့နေတယ်စ조사ပြီးတော့လည်းနေတယ်ဟိုစ조사ပြီးတိဆောက်ထားတဲ့အရာတစ်ခုတော့လွယ်လွယ်နဲ့မဖြတ်စီပါနဲ့အဲ့လိုမျိုးလေးတွေတော့အမသူနဲ့အမနဲ့စကားတိချပြောထားတာပေါ့လीအဲ့လိုမျိုးပေါ့ဟိုအမတို့လိုတရုတ်ဆောင်မင်းသမီးတွေမှမဟုတ်ပါဘူးမင်းကလေးတွေကအိမ်အောင်ပြုပြရတယ်ဘယ်သူမှမကွဲခြင်းဟုတ်တယ်မကွဲခြင်းလို့ဒုက္ခခံကြတာအနစ်နာခံကြတာလीအမကွဲဖို့ဖြစ်လာပြီဆိုရင်လည်းကွဲကြတာပေါ့လीအဲ့တော့အဲ့လိုမျိုးဟိုကွဲဖို့ဖြစ်လာတဲ့တနေ့ကိုတော့မရောက်စေနဲ့ပေါ့နော်အနောက်ပြီးတော့ကိုကမွေးထားတာမင်းကလေးဖြစ်တဲ့အတွက်အမရဲ့ခံယူချက်ပေါ့လीမင်းကလေးကတော့တကယ်တော့ဟိုဖခင်နဲ့သာအကောင်းဆုံးပဲပေါ့အဲ့တော့လိုမျိုးလေးတွေးပြီးတော့လိုမျိုးဟို request လုပ်ထားတာပေါ့လीအဲ့တော့စောင့်ထင်းရတာပေါ့ညီမလေးစိတ်ပူလားလို့မင်းကပူပါတယ်ကိုအိမ်တော်ဘက်ပဲဟိုတနေ့ကွဲနေကြတဲ့အိမ်တော်ဘက်ဒီအများကြီးပဲရှိကြမှာပါဒါမဲ့တရုတ်ဆောင်လောကလူသိများရဲ့လောကဆိုတော့ကွဲတာကြီးအတိတာတလူဖြစ်နေတာပေါ့နော်အဲ့လိုမျိုးကွဲကြမှာပါပဲလူမဆော့ဆော့ပြောလို့ယောက်ျားနဲ့မိန်းမမတူညီတဲ့အတိုင်းဝိုင်းနှစ်ခုကကြီးပြင်းလာတဲ့သူနှစ်ယောက်စုံကြတယ်ကြိုက်တာရှိမယ်မကြိုက်တာရှိမယ်ညှီယူလို့ရတာရှိမယ်ညှီယူလို့မရတဲ့အချိန်မှာပြက်စဲလိုက်မယ်ဒါပါပဲဟိုလူပြောရမလဲအမရဲ့အမြင်ပေါ့နော်လူဘွားဆိုတာတမိုးရှိရဲ့အခုဆိုအမတို့ဆိုဘာမှမဟုတ်လုံရင်းကင်နဲ့ဖြတ်ဆိုအတက်က40တန်းကိုရောက်လာတယ်ရှစ်ဆက်ပြီးတော့လည်းဘလောက်နေရမယ်မှန်းအမမသိဘူးတန်ဝေကရကြရလေကိုနုပညာလောကမှာအများကြီးပဲအဲ့တော့ရတဲ့အချိန်ပြီးတမိုးရှိရဲ့အဲ့တော့စိတ်ဆင်းရဲခံပြီးတော့စိတ်ဆင်းရဲခံပြီးတော့ပေါ့နော်တယောက်ကိုတယောက်တဲ့မလားစိတ်တန်ရာတွေရခံပြီးတော့တယောက်ကိုတယောက်
ဆက်လက်ပြီးမပေါင်းသင်းသင့်ဘူးလို့အမားတော့ယူဆတယ်အဲ့တော့အမားကတော့ကွဲဖို့တော့အာမပေးဘူးဒါပေမဲ့မဖြစ်နိုင်လို့ကွဲမယ်ဆိုရင်လည်းအမားတော့မကဲရဲဘူးမဝေးပါဘူးပြစ်မတင်ဘူးဒါသူ့အကြောင်းသူရှိမှာပဲသူတို့အကြောင်းနေအမားမသိဘူးလေအဲ့တော့အမားဝေးလည်းမဝေးပါဘူးကဲလည်းမကဲရဲဘူးအမားပြောချင်တာမိန်းမတယောက်ဆိုတာလေဟိုမင်းကလေးပဲဖြစ်ဖြစ်သူအခုအမားတို့ရွယ်ပဲဖြစ်ဖြစ်မအားထက်ကြီး
ตัวเนี่ยเนาะอ่ะงาปูลงมาล่ะดีล่ะไอ้หลุมမျိုးบ่เนาะโหโกตาตะมีเนี่ยหยอกก็ดีโหลอจี้บายผิดลาเลยสุบิเมเลยถ้าโกหยอกจาไปลิโกหยอกจาผ่องเปลี่ยนน่ะอยู่โกตีอ่ะมั้ยสุยแต่บลูไม่ผิดๆเลยถ้าอัตแต่อยู่เนี่ยไม่ใส่คันซาเจ็ดเนี่ยไปใส่เนี่ยเออไอ้หลุมคันซาอ่ะบ่เนาะเออไอ้หลุมမျိုးเจเจก้วยๆบ่เนาะไม่ยုံไม่ยုံท้าไม่ยုံနိုင်แล้วอ๋อบ่โกยังเทียนจี้เยอะเลยโกขินบงอ่ะดีหลุมမျို
ပဲလို့နှုတ်ကတော့ထုတ်ပြောလာအောင်ခံစားချက်ကိုထည့်ပြီးတော့တရုတ်ဆောင်အဲ့မောက်အမရဲ့ဒီမာယာလက်ကွက်ရိုက်တဲ့ driver ကိုညီကအမရဲ့လိုမဖြစ်နိုင်ပါဘူးရှောက်တွေးမနေပါနဲ့ဆိုပြီးတော့ကိုယ့်ကိုစိတ်လာပြီးတော့သူပြန်ပြီးတော့ camp down ပြန်လုပ်ပေးတာပေါ့နော်အဲ့လိုမျိုးအဲ့ခံစားချက်ကတော့ဒါအမထင်ပါတယ်မိန်းကလေးတွေကအရွယ်သုံးပါးမရှိကိုယ့်ယောက်ျားနဲ့ပတ်သက်ရင်တော့ခံစားချက်ကအားလုံးဒီလိုပဲဖြစ်ကြမှာထင်ပါတယ်အတွေးတွေကတော့မျိုးစုံမှုရှိတာပေါ့ညီမလေးရေဒါမဲ့ဟိုအမအနေနဲ့တော့ဘာမဆိုကြံ့ကြံ့ခံရင်ဆိုင်ဖို့ပဲစိတ်ထဲမှာအားတင်ထားတယ်ခုဆိုလည်းအမတို့ covid ဆိုတော့သူများတွေတော့မသိဘူးအမတူတယောက်နေနဲ့ကိုကိုကိုပြောရရင်အမတို့တော်တော်တောင်းခံရတယ်စီးပွားရေးကိုလေအမတသက်လုံးလုံးလာခဲ့တဲ့စီးပွားရေးကဒီချိန်ကျမှလာထိတယ်လို့ဖြစ်အဲတော့ယုံတော့မယုံနိုင်ဘူးလို့ပေါ့နော်ဒီလိုမျိုးအိမ်မော်လေးလမ်းပေါ်မှာတော့လူမရှိဘူးဆိုတော့အခုစီးပွားရေးလည်းထိခိုက်မှာပေါ့နော်အမတို့လုပ်ကပိုးထည့်လုပ်ငန်းဖြစ်တဲ့အတွက်သူများအဆင်ပြေပြောရှင်မှရုပ်ရှင်ရိုက်တာလည်းလိုပဲဖြစ်နေဟိုအားလုံးကျမရေးလူမှုရေးစီးပွားရေးနိုင်ငံရေးတွေကောင်းနေမှာအမတို့ကအလုပ်လုပ်ရတဲ့အလုပ်ဖြစ်နေအမတို့ရွေးထားတဲ့အလုပ်နှစ်ခုစလုံးပါအဲ့တော့ထိခိုက်တယ်ပေါ့နော်တော်တော်ထိခိုက်တယ်ဒါမဲ့အမဆောစောပြောလို့ဩချိန်တိုင်းဒီအခုချိန်မှာကိုအသက်ရှင်ကျန်ပြီးတော့ကိုသမီးလေးအတွက်အမေခေါင်းတစ်ယောက်ဖြစ်နိုင်ရင်တော်ပါပြီပေါ့ကျန်တဲ့ဒီစီးပွားရေးဒီလောက်ထိထိခိုက်ခိုက်ကြီးလာပေါင်းများစွာပြုလဲဝါတာလေအမတို့စိတ်ကတောင့်ခံနိုင်အောင်ကြိုးစားတယ်နောက်အမဆောစောပြောလို့ပဲအမတို့မိသားစုရေးလူမှုရေးအကုန်လုံးအိမ်တောင်ရေးပေါ့နော်ဟိုတောင့်ခံနိုင်အောင်အမတို့ကြိုးစားပါတယ်